ကိုယ့်ရဲ့ချစ်သူလေးတွေကိုစိတ်မချတဲ့သူတွေအတွက်သူ့စီကဝင်ခေါ်အားလုံးကိုကိုယ့်စီဝင်လာလုပ်ထားမယ်setting လေးကိုဒီ video မှာ sharing လုပ်ပေးသွားမှာပဲဖြစ်ပါတယ်ပထမအဆုံးအနေနဲ့ဖုန်းထဲဝင်ပါပြီးရင်ပေါ်တော့မြင်းလေး၃ချောင်းနှိပ်ပါနောက်တစ်ချက်အနေနဲ့ကျွန်တော်တို့ဒီ setting ထဲကိုဝင်ပါဒီ setting ထဲကိုရောက်ပြီဆိုလို့ရှိရင်တော့ကျွန်တော်တို့ဒီမှာcalling account ဆိုတာရှိတယ် calling account ကိုနှိပ်ပါနောက်တစ်ချက်အနေနဲ့ကျွန်တော်ဒီမှာ call for rating setting ဆိုတာရှိတယ်အဲ့အောင်နှိပ်ပါနောက်တစ်ချက်အနေနဲ့ကျွန်တော်ကောက်ဝမ်းလေးဟာဝင်သိခြင်းနဲ့ဆိုရင်ကောက်ဝမ်းကိုရွေးပြီးတော့ကတူလေးဟာကိုဝင်သိခြင်းနဲ့ဆိုရင်ကတူကိုရွေးပေးရမှာပဲဖြစ်ပါတယ်ကျွန်တော်ရွေးချယ်ပြီးဆိုလို့ရှိရင်တော့ဒီမှာအချက်၄ချက်ချပေးမှာပဲဖြစ်ပါတယ်ဒီအချက်လေးချက်ပါလေဆိုလို့ရှိရင်ပထမတစ်ချက်ကတော့သူ့စီကဝင်ခေါ်အားလုံးကိုယ့်စီကဝင်အောင်လုပ်တာနောက်တစ်ချက်ကတော့သူတခြားလူတွေဖုန်းပြောနေတဲ့အခါမှာဝင်လာတဲ့ဖုန်းကိုယ့်စီဝင်အောင်လုပ်တာနောက်တစ်ချက်အနေနဲ့ကတော့သူ line မှာမဲ့အချိန်မှာဝင်လာတဲ့ဖုန်းကိုလုပ်တာနောက်ဆုံးတစ်ချက်ကတော့ line မဲ့ပြီးတဲ့နေရာမှာခေါ်တဲ့ဖုန်းတွေကိုယ့်စီဝင်လာမှာပဲဖြစ်ပါတယ်ကျွန်တော်တွေကဝင်ခေါ်တွေကိုဝင်အောင်လုပ်မယ်ဖြစ်တဲ့အတွက်ကျွန်တော်ဒီအပေါ်ဆုံးအကောင့်လေးတွေပဲရွေးချယ်ပေးလိမ့်မယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ဖုန်းနံပါတ်ကိုဒီနေရာမှာထည့်ပေးရမှာပဲဖြစ်ပါတယ်ဖုန်းနံပါတ်ထည့်ပေးဆိုလို့ရှိရင်တော့အပြောင်းစာတန်းလို့နှိပ်လိုက်ပါဒါဒီအချက်တွေအားလုံးကကိုချစ်သူရဲ့ဖုန်းထဲမှာဝင်ပြီးလုပ်ပြရမှာပဲဖြစ်ပါတယ်